Okay ဒီနေ့မှာကြာတော့ကျွန်တော်ဒီလိုမျိုးအားသွင်းပြီးလုံးလေးကို battery လေးပြပြီးတော့ပို့ပြီးတော့ကြာသုံးလို့ရမယ့်နည်းလမ်းလေးကျွန်တော်ပြပြပေးတော့မှာဖြစ်တယ်ပေါ့နော်စိတ်ဝင်စားရင်ခိုင်းလို့ပဲ video လေးအဆုံးထိလိုက်ပါချူအားပေးပါအောင်ဗျဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Multi Twin ဆိုတဲ့ YouTube channel လေးရဲ့အားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒီ channel လေးကဆိုရင်အားလုံးဒီအတိုင်းပဲကျွန်တော်အိမ်မှာနေ့စဉ်သုံးတဲ့လက်စစ်ပစ္စည်းတွေကိုပြင်းနေစင်းထွင်နေတွေနဲ့ကျွန်တော်လက်စစ်နဲ့ပတ်သက်တဲ့ဘုသူတာ video လေးကျွန်တော်ပြပြတင်ဆက်ပေးနေတာဖြစ်ပါတယ်ကျွန်တော် channel ထဲမှာလည်းစိတ်ဝင်စားကောင်းတဲ့အသုံးဝင်တဲ့နည်းလမ်းတွေ video တွေကျွန်တော်ပြောပြခဲ့ပြီးဖြစ်လို့ကျွန်တော် channel လေးတစ်ချက်လောက်သွားပြီးတော့ပြန်လဲသွားကြည့်လေးလာအားပေးဖို့တိုက်တွန်းနှိုးဆော်အပ်ပါတယ်ဗျဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီ video လေးကိုစလိုက်ကြအောင်โอเคဒီနေ့အတွက်အဓိကလိုအပ်တဲ့ပစ္စည်းလေးတွေကကြတော့ကျွန်တော်ဒီမှာချထားပြီးသွားပြီပေါ့နော်ဒီမှာအားသွင်းကတ်လေးပေါ့နော်ဒါဘက်ထရီအားသွင်းမှုအားသွင်းကတ်လေးတစ်လုံးလိုတယ်ပြီးတော့ဒီကောင်ကကြတော့ဒါချက်ပင်အမခေါင်းလေးတစ်လုံးလိုအပ်တယ်ပြီးတော့ကျွန်တော်ဘက်ထရီလဲမှာဖြစ်တဲ့အတွက်ကိုကျွန်တော်သူ့အထက်ကဘက်ထရီထုတ်လိုက်ပြီးတော့ဖုန်းဘက်ထရီကိုအစားထိုးပြီးတော့လဲမယ်အဲ့တော့ဖုန်းဘက်ထရီလေးတစ်လုံးလိုအပ်မယ်ကျွန်တော်တို့ဒီထဲကိုထည့်လို့ရမယ့် site လေးဖြစ်ရမှာပေါ့နော်ဒီထက်ကအရန်ကြီးသွားတဲ့ခါကျရင်ဖုန်းဘက်ထရီထည့်လို့မရမှာဖြစ်တယ်ပေါ့နော်အဲ့တော့သူနဲ့ကိုက်မဲ့ဖုန်းဘက်ထရီလေးကိုအသုံးပြုဖို့လည်းလိုအပ်တာပေါ့ဒီပစ္စည်းလေးရှိရဆိုရင်ကျွန်တော်တို့လုပ်လို့ရပြီဖြစ်ပါတယ်ကျွန်တော်ဖြုတ်တာတော့မခက်ခဲဘူးဆိုတော့ကျွန်တော်ကြိုဖြုတ်ထားတယ်ပေါ့နော်ဒီမှာဘက်ထရီကကျွန်တော်ဒီဘက်မှာပေါ့နော် B- နဲ့ B- နဲ့ B+ ဆိုတဲ့နှစ်နေရာမှာသူကဒီဘက်ထရီကိုလာပြီးခဲဆော်ထားတာပေါ့နော်အဲ့တော့သူ့ရဲ့ဘက်ထရီကိုကျွန်တော်ဖြုတ်လိုက်ပြီးသွားပြီကျွန်တော်ဒီနောက်ထပ်ပြီးတော့တက်မဲ့ဘက်ထရီကိုဒီမှာအစားထိုးပြီးတော့ဒီ B- နဲ့ B+ မှာတက်ပေးမယ်ပေါ့နော်โอเคဒါမလုပ်ခင်ကျွန်တော်ဘက်ထရီနဲ့အားသွင်းကတ်ကိုအရင်ဆုံးတွဲလိုက်မယ်ဒီအားသွင်းကတ်လေးကလည်းကျွန်တော်ခါတိုင်းအသုံးပြုနေကြကတ်လေးဆိုတော့တော်တော်များလဲသိပြီးလိမ့်ထင်တယ်သူ့မှာကကျွန်တော်ငုတ်လေးငုတ်ပါတယ်ပေါ့နော် point လေး point ပါတယ်ဒီမှာ B+ B- ဆိုတာဒါဘက်ထရီရဲ့အပေါင်းတို့ကိုသွားပေးရမှာဒီ V out V- ဆိုတာကတော့ကျွန်တော်တို့ဘက်ထရီရဲ့ output ပေါ့နော်သူက BMS ကတ်ပါပြီး BMS ကတ်ပါတယ် BMS ကတ်ကနေပြီးတော့မှတဆင့်ဖြတ်ပြီးတော့မှ V out+ နဲ့ V out- ဆိုပြီးအပေါင်းတို့ဆိုပြီးထုတ်ပြရပါတော့ဒီဘက်ကကျတော့ဒါ input input ပေါ့နော်ကျွန်တော်5 voltပေးရမယ် input ခေါင်းလေးပေါ့နော်ဒါ micro USB ခေါင်းလေးဖြစ်တယ်ဒီနှစ်ဖက်ကလည်းကျွန်တော်ပေးလို့ရပါပေါ့နော်ဒီမှာအပေါင်းဒီဘက်ကအနှုတ်ပေါ့နော်ဒီနှစ်ဖက်ကလည်းကျွန်တော် wire ကိုခဲဆော်ပြီးတော့5 volt supply ကိုဒီကနေထည့်လို့ရတယ်အခါကျရင်သူကဒီဘက်က 4.2 volt နဲ့အားသွင်းပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာပြောစရာရှိတာကကျွန်တော်ဒီရဲ့အားသွင်းတဲ့စနစ်ကိုမသုံးတော့ဘူးလားလို့မေးစရာရှိတယ်ပေါ့နော်ကျွန်တော်တို့မသုံးတော့ဘူးဘာဖြစ်လို့ဆိုတော့ဒီအားသွင်းစနစ်ကcharging လုပ်တဲ့အခါကျရင်သူ့ရဲ့ speed ပေါ့နော်နှုန်းကအရန်နှေးတယ်အဲ့တော့အချိန်ကြာကြီးသွင်းရလိမ့်မယ်သူ့ကိုဒီမှာ original အားသွင်းတဲ့ခေါင်းဆိုရင်ဒီမှာပေါ့နော်300 mAh ပဲရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလဲလိုက်တဲ့ battery ကဒီမှာ3000 mAh ရှိတဲ့ battery ဖြစ်တဲ့အတွက်ကိုဒီ300 mAh နဲ့သွင်းမဲ့ဆိုရင်အချိန်အကြာကြီးသွင်းရမှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ဒီအားသွင်းတဲ့တုံးကိုအသုံးမပြုတော့ဘူးပြီးတော့ဒီလိုမျိုးသူ့ရဲ့အားသွင်းခေါင်းပေါ့နော်သူ့ရဲ့အားသွင်းစနစ်ကိုလည်းကျွန်တော်အသုံးမပြုတော့ဘူးကျွန်တော်အားသွင်းကတ်လေးကိုလည်းတစ်ခါလေးပြောင်းထည့်လိုက်မှာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော် battery နဲ့အားသွင်းကတ်လေးကိုအရင်ဆုံးတွဲပေးလိုက်မယ်ထပ်ပြီးတော့ကျွန်တော်ဒီမှာ V out ပေါ့နော် output အတွက်ကိုအပေါင်းနဲ့နှုတ်လဲနှစ်ကြိုလဲထပ်ပြီးထုတ်ပေးရမယ်โอเคဒါဆိုရင်ကျွန်တော်တို့ဒီဘက်ကပေါ့နော်အားသွင်းကတ်လေးနဲ့ပတ်သက်တဲ့ခဲဆော်တာလေးကတော့အကုန်ပြီးစီးသွားပြီပေါ့နော်ခဲဆော်ကတ်လေးမှာခဲဆော်ရမယ့် point လေး4 point လောကခဲဆော်ပြီးသွားပြီဖြစ်တယ်သူမှဒီမှာ output ကိုအပေါင်းလုံးတစ်ခုပဲရှိရပါတော့ဒီအပေါင်းလုံးနှစ်ကြိုးကကြတော့ကျွန်တော်ခုနကပြောပြတဲ့ဒီအားသွင်းကတ်လေးရဲ့ B+ B- နဲ့နေရာမှာတွားပြီးခဲဆော်ပေးရမှာပေါ့နော်ခုနကပြောထားတဲ့ဒီမှာပေါ့နော်B+ B- ဆိုတဲ့နှစ်နေရာမှာကျွန်တော်သွားပြီးတော့ခဲဆော်ပေးလိုက်ရင်ရပြီပေါ့နော်ဒီဘက်က V out V- ကထွက်လာတဲ့နှစ်ကြိုးကိုဒီမှာခဲဆော်ပေးမယ်နော်အဲ့ဒီမှာကျွန်တော်ဒီမှာ2 point ရှိပေါ့နော် B+ ကဒီမှာသွားဆော်လေးရတယ်ဒီလွတ်နေတဲ့ခဲ point ဒီမှာဆော်လေးရတယ်ပေါ့နော်ဒီမှာကျတော့ဒါလွတ်လပ်ပဲဆိုတော့ဒီမှာ B- ကိုဆော်လိုက်မယ် B+ ကိုကျတော့ကျွန်တော်ဒီမှာတွဲမဆော်ဒီမှာသွားဆော်မယ်ပေါ့နော်ဒါကိစ္စမရှိဘူးဒီ circuit လမ်းကြောင်းတစ်ခုလုံးကကျတော့ကျွန်တော်သက်ဆိုင်နေဖြစ်တဲ့ပေါ့နော်အတူတူပဲကြိတ်တဲ့နေရာမှာဆော်လို့ရတယ်ကျွန်တော်ဒီ point မှာသွားဆော်တော့ရသေးတယ်ပေါ့နော်ကျွန်တော်အဲဒါကြောင့်မို့ဒီမှာသွားပြီးဆော်လိုက်မယ်ဒီချင်းနေဆိုရင်တော့ဒါကျွန်တော် 80% လောက်ကပြီးစီးသွားပြီပေါ့နော်မြန်မာဆိုကျွန်တော်စမ်းကြည့်လို့ရပြီအားသွင်းတာမှန်လားမမှန်လားဆိုရင်ကျွန်တော်တို့ cloud တစ်ချက်ဖွင့်ကြည့်မယ် okay မီးမလင်းလာဘူးဗျကျွန်တော်တစ်ချက်ပဲလင်းနေပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာတစ်ချက်သွားတွေးရှိကြပါတော့ကျွန်တော် BMS ကတ်ဒီ BMS ကတ်လေးကအလုပ်လုပ်တယ် BMS ကတ်လေးကဖြတ်ချပေးနေတာဖြစ်တယ်ပေါ့နော်သူ overload ဖြစ်တယ်ဆိုပြီးတော့ဖြတ်ချပေးနေတာဖြစ်တယ် okay အဲ့ဒါဒီမှာကြည့်တစ်ချက်လောက်ကျွန်တော် BMS ကိုကြော်ပြမယ်ပေါ့နော်သူကဒီမှာ BMS ကတ်က
BMS ကတ်ကကြာတော့ဒီဘက်မှာအပေါင်းနဲ့အနှုတ်ရှိတယ်ပေါ့နော်ဒီအပေါင်း2ဆရှိအနှုတ်2ဆရှိတယ် BMS ကတ်ကအနှုတ်ဆကိုဖြတ်ပေးတယ်အဲ့တော့ကျွန်တော်ဒီနှစ်ခုကို short လုပ်လိုက်တဲ့အခါကျရင်တော့သူကအဆက်အသွယ်ရမှာပေါ့နော် BMS ကတ်ကိုကြော်လိုက်တဲ့သဘောဗျာအခါကျရင်တော့ BMS ကတ်ကအလုံးလုံးမှာမဟုတ်တော့ဘူးเนาะ Okay အဲ့ဆိုကျွန်တော်ဒီကောင်ကိုကျွန်တော် web လည်း net လို့ကြော်လိုက်မယ်ကြော်ပြီးတော့ကျွန်တော်ခလုတ်ဖွင့်ကြည့်မယ် Okay ပေါ့နော်ကြော်တာကျွန်တော်ဒီမှာခဏပေါ့နော် web လည်း net ထောက်ပြီးကြော်လိုက်ပြမယ်ကြော်ပြမယ်ကြော်မှဒီမှာခလုတ်ဖွင့်လိုက်တဲ့အခါကျရင်ဒီလိုမျိုးမီလင်းသွားလိမ့်မယ် Okay နော်ဒီမှာမီလင်းသွားတယ် Okay ဒါဆိုရင်သူ့ပုံမှန်တိုင်းလှုပ်သွားပြီပေါ့နော်ပြဿနာတော့မရှိဘူးပေါ့နော်ဒီကက်လေးကကျွန်တော်တို့ battery ကိုအားသွင်းဖို့ပဲတီးတန့်အလုပ်လုပ်တာဖြစ်သွားတာပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်သူ့ရဲ့အနောက်ကဒီ BNS ကက်လေးပေါ့နော်ဒီ BNS ကက်လေးကိုခဲပူးပေးလိုက်ပြီးပါပြီပေါ့နော် Okay အဲ့ဒါကျွန်တော်တစ်ချက်လောက်ပြန်ပြီးတော့စမ်းကြည့်လိုက်မယ်ဒီမှာတော့ cloud ကိုဖွင့်လိုက်မယ် Okay မီလင်းသွားပြီနော်ကောင်းမွန်လုပ်တယ်ပြီးတော့ကျွန်တော်ဒီမှာဒီကကျွန်တော် micro USB နဲ့အားသွင်းမယ်ဆိုရင်တော့ကျွန်တော်ဒီတိုင်းပဲပေါ့နော် micro USB နဲ့သွင်းလို့ရပြီဒီမှာကြာကျွန်တော်အဲ့လိုပေါ့နော် micro USB ကြာတော့ကျွန်တော်အားသွင်းတဲ့အခါကျရင်ပေါ့နော်တွားပြီးထိုးနေရတာအဆင်မပြေဘူးကျွန်တော်ဒီအားသွင်းပေါက်လေးကိုကျွန်တော်ပြောင်းလိုက်မယ်ပေါ့နော်ကျိုးလေး2ကျိုးကိုဒီမှာကျွန်တော်ဆက်ပေးထားပြီးပါပြီဒီမှာငုတ်လေး2ငုတ်ရှိတယ်ပေါ့နော်အတူနဲ့အရှည်2ငုတ်ရှိတယ်အတူကကြတော့အပေါင်ဖြစ်တယ်အရှည်ကကြတော့အနှုတ်ဖြစ်တယ်ပေါ့နော်ဒီကောင်လေးကိုကျွန်တော်အလွယ်မှတ်တဲ့နည်းလေးလည်းကျွန်တော်လုပ်ထားတယ်ပေါ့နော်ကျွန်တော်လည်းအရင်တော့အတူရှည်နှစ်ချောင်းမှာဘယ်ကောင်ကအနှုတ်လဲဘယ်ကောင်အပေါင်းလဲဆိုတော့အမြဲတမ်းရှောက်တိုင်းနေရတယ်ပေါ့နော်ဒီအလွယ်နည်းလေးလုပ်ပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်မှတ်မိသွားတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်ရှည်တာပေါ့နော်ရှည်တာအနှုတ်ဖြစ်တယ်အနှုတ်ဆိုတာအမသဘောပေါ့နော်အမတွေဖြစ်တယ်မိန်းမတွေပေါ့နော်အဲ့တော့မိန်းမနဲ့ယောက်ျားဆိုရင်ဘယ်သူကအရစ်လဲမိန်းမတွေကပို့ပြီးအရစ်ရှည်တယ်ဟုတ်တယ်မလားအဲ့ဒါကြောင့်မလို့ကျွန်တော်ကရှည်တဲ့ဟာကိုအမပေါ့နော်မိန်းမအမဆိုတော့အနှုတ်သဘောတရားကိုဆောင်တယ်အဲ့တော့ရှည်တဲ့ဟာအနှုတ်ဆိုပြီးတော့ကျွန်တော်မှတ်ထားလိုက်တယ်အဲ့လိုမှတ်ထားလိုက်တဲ့အခါကျတော့ကျွန်တော်တို့ဒါဘယ်တော့မှမမိတော့ဘူးเนาะအလွယ်နည်းနဲ့မှတ်ထားတာဒါမျိုးလေးပေါက်ကရမှတ်တာအကောင့်ထဲမှာဆွဲစီတယ်လीဟုတ်ကဲ့ဒါကတော့ main လေးအပြစ်ပြောတာတော့မဟုတ်ဘူးเนาะကျွန်တော်အကောင့်ထဲမှာဟာတာညံနေနဲ့ပေါက်ကရမှတ်နည်းလေးကျွန်တော်ပြပြတာပါဗျโอเคဒီမှာဆိုရင်ကျွန်တော်အသင်းကောင်းလေးကိုကျွန်တော်မီလုံးထဲမှာအပေါက်တစ်ပေါက်ဖောက်ပြီးတော့ထပ်တက်ပေးထားပါဒီမှာအသင်းပေါက်အစ်စ်ပေါ့နော်အဟောင်းကကြာဒီမှာရှိမှဒီအဟောင်းတော့မတုံးတော့အဲ့ဒီအပေါက်ကိုကျွန်တော်ပိတ်လိုက်မှာပေါ့နော်ဒီမှာအာသွင်းပေါက်အသစ်ကဒီမှာတက်ပြီးထားတယ်ဒီကျိုးလေး2ကျိုးအပေါင်းတို့ကိုဒီအာသွင်းကရဲ့ input အပေါင်းတို့မှာတွားပြီးခဲဆော့ပေးလိုက်ရင်ဒါမီလုံးတွက်ကပြီးစီးသွားပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့မီလုံးအာသွင်းမီလုံးဘက်မှာလောက်တဲ့ဟာတော့အားလုံးပြီးစီးသွားပြီပေါ့နော်အဲ့တော့ကျွန်တော်အာသွင်းတဲ့အခါကျရင်ဒီမှာအာသွင်းမှာပဲရလိမ့်မယ်အာသွင်းဖို့ကြတော့ကျွန်တော်ဒီမှာသူ့ရဲ့ဒီကောင်းလေးပေါ့နော်ဒီအာသွင်းကျိုးမှာပါတဲ့အာသွင်းကောင်းလေးကိုဖြတ်ထားတယ်ဖြတ်ပြီးတော့ကျွန်တော်တို့ကဖုန်းအားသွင်းကြိုးပေါ့နော်ဖုန်းအားသွင်းကြိုးအဟောင်း USB နဲ့အားသွင်းမှာဖြစ်တဲ့အတွက်ကိုဖုန်းအားသွင်းကြိုးအဟောင်းလေးတစ်ကြိုးနဲ့ဆက်ပေးလိုက်မယ်အဲ့တော့ကျွန်တော်ဒီမှာဘာမှခက်ခဲဘူးအပေါင်းချင်းအနှုတ်ချင်းကိုဒီတိုင်းလေးကျွန်တော်ခဲဆိုတာပဲဖြစ်ဖြစ်လက်နဲ့လိန်တာပဲဖြစ်ဖြစ်လုပ်လိုက်မယ်ပေါ့နော်အားလုံးပြီးမှတစ်ချက်ပြလိုက်တော့မယ်ဟုတ်ပြီဒီမှာဒါဆိုရင်ကျွန်တော်နောက်ဆုံးဆန်းသက်ပေးမယ့်အခြေအနေဖြစ်သွားပြီပေါ့နော်ဒါမီလုံးအထဲကိုအချောသက်ပိတ်တာတော့ကျွန်တော်မပြတော့ဘူးဒါကိုအဆင်ပြေလို့ပိတ်လို့ရရပါတော့โอเคကျွန်တော်ဒီမှာအားသွင်းကြိုးလေးကိုလည်းဒီမှာလုပ်ပြီးသွားပြီပေါ့နော်ကျွန်တော် USB ကြိုးလေးနဲ့ပဲဒီမှာအားသွင်းကောင်းလေးတက်ပေးထားတယ်ဒီမှာသူ့ရဲ့ဒါ USB ဖုန်းအားသွင်းတုံးလေးပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာပလက်တက်ပြီးတော့တစ်ချက်လောက်အားသွင်းပြမယ်ဒီမှာဆိုရင်ကျွန်တော်ဒါအားသွင်းမယ်ပေါ့နော်โอเคဒီမှာမီနီလေးလင်းနေတယ်ပေါ့နော်မီနီလေးလင်းနေတယ်ကျွန်တော်ဒါအားသွင်းတဲ့ခါကျရင်မီနီလေးလင်းသွားလိမ့်မယ်ထိုးလေးမယ်ပေါ့နော်မီနီလေးလင်းပြီးတော့ကျွန်တော်အားပြည့်တဲ့ခါကျရင်တော့မီအပြာလေးအဖြစ်ကျွန်တော်ပြောင်းသွားမှာပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်ကျိုးအဆက်အသွယ်လည်းမှန်တယ်အကုန်လုံးကောင်းတယ်ပေါ့နော်နောက်တစ်ချက်လောက်အားလုံးအဆုံးမတက်ခင်မှာဒီလိုမျိုးတစ်ချက်လောက်တော့ပြန်ဆန်းကြည့်ရမယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုအကုန်လုံးမှန်တယ်အဲ့တော့ကျွန်တော်ဒီမီလုံးအခွန်နဲ့အိမ်ခွန်တွေကိုအကုန်လုံးပစ္စည်းတွေကိုပြန်ပြီးတော့နေရာချပြီးထည့်လို့ရပြီဖြစ်ပါတယ်ဟုတ်ပြီဒါကတော့ကျွန်တော်ဒါနောက်ဆုံးဘောနော်အချော်သက်ပစ္စည်းသွားတဲ့အခြေအနေလေးဖြစ်ပါတယ်အော်တစ်ချက်လောက်ပြန်ဆန်းကြည့်မယ်ဒီမှာအဖွင့်ပိတ်ခလုတ်လေးရှိတယ်ဒီတစ်ချက်လောက်ဒါပထမဆင့်ဒုတိယဆင့်နဲ့မိန်နဲ့တတိယဆင့်ဒါမိတ်တို့ပေါ့နော်โอเคကျွန်တော်ဒီမှာအားသွင်းတာလေးလည်းတစ်ချက်ဆက်ပြမယ်ဒီမှာအားသွင်းတဲ့တွဲဖို့ချက်ကောင်းလေးပေါ့နော်ဒါပေမဲ့ဒီမှာတော့5 volt ပေါ့နော်ကျွန်တော်5 volt နဲ့သုံးထားတာဖြစ်တယ်ကျွန်တော်ဒီမှာသွားပြီးဒီလိုလေးထိုးလိုက်မယ်โอเคเนาะဒီမှာမီလီလင်းဝါတွေ့လိမ့်မယ်မီလင်းဝါနော်ဒီမှာမီလင်းနဲ့ဒီမီနီလေးကဒီမှာအားသွင်းနေတဲ့အချိန်မှာတော့ဒီလိုအနီလေးလင်းနေမှာဖြစ်တယ်ပေါ့နော်အဲ့တော့အားပြေသွားတဲ့ခါကျရင်တော့အပြာလေးအားပြေသွားတဲ့ခါကျရင်တော့အပြာလေးပြောင်းသွားမှာဖြစ်တယ်ဟုတ်ပြီ
အဲ့ဆိုကျွန်တော်ဒီနေ့ပေါ့နော်ဒီအာသွင်းမီလုံးလေးမှာ battery လဲပြီးတော့သူရဲ့အာသွင်းစနစ်လေးကိုလည်းကျွန်တော်ပြောင်းလဲအသုံးပြုတော့အောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်တကယ်လို့ဒီမှာအာသွင်းပေါက်ပြတ်သွားတာမျိုးအာသွင်းလို့မဝင်တော့မျိုးဖြစ်ရင်လည်းကျွန်တော်အခုပြောပြတဲ့နီလန်းလေးအတိုင်းပဲလိုက်ပြီးတော့ပေါ့နော်ပြောင်းလဲတီထွင်ပြီးတော့အသုံးပြုလို့ရတာဖြစ်ပါတယ်ဗျ Okay ဟုတ်ပြီအဲ့ဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာပဲ share လိုက်တော့မယ်ဒီနေ့ဗီဒီယိုလေးကိုလည်းအောင်လဲကျင်းနေတက်ပြီးတော့သဘောပေါက်နားလည်ကြမယ်လို့ကျွန်တော်တော့မျှော်လင့်ပါတယ်ကျွန်တော် channel လေးမှာအခုလိုမျိုးပဲစိတ်ဝင်စားကောင်းတဲ့နီလန်းလေးတွေကိုကျွန်တော်ကအမြဲတမ်းကြိုးစားပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်နောက်ထပ်တင်ဆက်ပေးတဲ့ဗီဒီယိုတွေကိုကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့စောင့်မကြည့်အားပေးနိုင်ပါတယ်ဗျဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ပရိသတ်ကြီးအောင်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်လည်း like and share လုပ်ပြီးတော့အားပေးသွားနိုင်ပါတယ်ဗျဟုတ်ပြီအဲ့ဒါဆိုကျွန်တော်နောက်ထပ်လာမယ်ဗီဒီယိုအသစ်မှာအားလုံးနောက်တစ်ခါပြန်လဲဆုံတွေ့ပါအောင်ပဲဗျ bye bye